အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G8 သင်ယူအခန်း1ရဲ့ lesson-36 ပဲဖြစ်ပါတယ်ဆရာတို့ပုဒ်စာနံပါတ်3ကိုဆက်လက်လေ့လာလိုက်ရအောင်ပါပုဒ်စာနံပါတ်3မှာအောက်ပါတို့ကိုရှင်းပါလို့ပြောထားပါတယ်ဆရာယနေ့ lesson မှာတော့ပုဒ်စာနံပါတ်3ရဲ့နံပါတ်ကာကြီးနဲ့နံပါတ်ခါခွေးကိုသင်ကြားပေးသွားမှာပဲဖြစ်ပါတယ်နံပါတ်ကာကြီး 1/2 into 1/4 minus 1/12 by 1/6 လို့ပေးထားပါတယ်ဆရာတို့က order operationတွက်ချက်မှုအစီအစဉ်ကိုသိရပါမယ် BIDMAS ပါ B bracket ပိုင်ခွင်းကိုအရင်ရှင်းပါမယ်ခွင်းပြီးရင်ဆရာတို့က indices ထပ်ကိန်းပိုင်ထပ်ကိန်းကိုရှင်းပါမယ်ပြီးရင်အစားရှင်းပါမယ်ပြီးရင်အမြောက်ရှင်းပါမယ်ပြီးရင်ပေါင်းခြင်းနဲ့နှုတ်ရှင်းဖြည့်ရှင်းပေးမှာပဲဖြစ်ပါတယ်ဒီမှာဆရာတို့ခွင်းထဲကကိန်းကိုရှင်းပါမယ် 1/2 into ခွင်းထဲကကိန်းဒီပေါင်းခြင်းနှုတ်ခြင်းပါအပိုင်းကိန်းတစ်ခုကိုပေါင်းသည်ဖြစ်စေနှုတ်သည်ဖြစ်စေပိုင်းခြေတူမှပေါင်းလို့နှုတ်လို့ရတာပဲဖြစ်ပါတယ်ဘုံပိုင်းခြေထွဲထားပါမယ်ပိုင်းခြေကိုထွဲပြခြင်းထွီးနဲ့မြောက်ပါတယ်ပိုင်းခြေကိုထွီးနဲ့မြောက်ရင်ပိုင်းဝေကိုလည်းထွီးနဲ့မြောက်ပါတယ်3တက်လီ3မှာလက္ခဏာက minus ပါပိုင်းခြေထွဲဖြစ်ပြီးသားဖြစ်သည့်အတွက်ပြင်စရာမလိုပါဘူး1က1ပဲဖြစ်ပါတယ်နောက်ကိန်းတန်ဖိုးသည်1/7ပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ် 1/2 into ခွင်းထဲကကိန်းကိုရှင်းလို့ရရှိလာသောတန်ဖိုးသည်2/12ပဲဖြစ်ပါတယ်ဒီမှာဆရာတို့အစားကိုအမြောက်ပြောင်းပါမယ်နောက်ကိန်းကိုပြောင်းမြန်လှန်လို့ရရှိလာသောတန်ဖိုးသည်10ပါခြေတရားတန်ဖိုးရှိပါတယ်ဒီမှာဆရာတို့ကလက္ခဏာသတ်မှတ်ချက်သည် operation တစ်မျိုးတည်းပါထို့ကြောင့်တန်းရှင်းပေးလို့ရပါတယ်2 6လီ12ပဲဖြစ်ပါတယ်ရရှိလာသောတန်ဖိုးသည်1/2ပါနံပါတ်ခါခွေ5/6 into 1/3 minus 1/4 by 2/3 လို့ပေးထားပါတယ်ဒီမှာလဲဆရာတို့ကခွင်းထဲကကိန်းကိုအရင်ရှင်းပါမယ်ခွင်းထဲကကိန်းကိုရှင်းဖို့ရအတွက်ပိုင်းခြေတူမှပေါင်းလို့နှုတ်လို့ရတာပဲဖြစ်ပါတယ်5/6 into ဘုံပိုင်းခြေကိုဆရာတို့ထွဲထားပါမယ်ပိုင်းခြေကို4နဲ့မြောက်ရင်ပိုင်းဝေကိုလည်း4နဲ့မြောက်ပါတယ်4တက်လီ4ပါလက္ခဏာက minus ပါပိုင်းခြေကိုထွီးနဲ့မြောက်ရင်ပိုင်းဝေကိုလည်းထွီးနဲ့မြောက်ပါတယ်3တက်လီ3ပါနောက်ကိန်းတန်ဖိုးသည်2/3ပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ်5/6 into ခွင်းထဲကကိန်းကိုရှင်းလို့ရရှိလာသောတန်ဖိုးသည်1/12ပါအစားကိုအမြောက်ပြောင်းပါတယ်နောက်ကိန်းကိုပြောင်းမြန်လှန်လို့ရရှိလာသောတန်ဖိုးသည်3/2ပါဆက်လက်ဖြည့်ရှင်းပေးပါမယ်3တက်လီ3 3လေးလီစနစ်ပါခြေစရာတန်ဖိုးမရှိတော့သည့်အတွက်ပိုင်းဝေအချင်းချင်းမြောက်ပါတယ်ပိုင်းခြေအချင်းချင်းမြောက်ပါတယ်ပိုင်းဝေအချင်းချင်းမြောက်လို့ရရှိလာသောတန်ဖိုးသည်5ပါပိုင်းခြေအချင်းချင်းမြောက်လို့ရရှိလာသောတန်ဖိုးသည်48ပဲဖြစ်ပါတယ်6ရဲ့4ရဲ့2ရဲ့မြောက်လို့ရရှိလာသောတန်ဖိုးသည်48ပါထို့ကြောင့်ရရှိလာသောအဖြေကိုပြောပါဆိုရင်5/48ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့ပုဒ်စာနံပါတ်3ရဲ့ပုဒ်စာခွဲဖြစ်တဲ့နံပါတ်ကာကြီးနဲ့နံပါတ်ခါခွေရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ